မင်္ဂလာပါခင်ဗျာ။ဟောကိုရီးယား YouTube channel ကနေပြတော့ပြန်လေးကြိုဆိုလိုက်ပါလေ။ဒီနေ့မှာတော့ E6 visa အမျိုးအစားနဲ့ပတ်သက်ပြီးတော့တင်ပြသွားမှာဖြစ်ပါလေ။ကျွန်တော်ကိုမိန်းကလေးမေးထားတာရှိပါလေ။ဘာပါရှင်တိမိသိရင်တော်လေးတခုရှိလို့မေးချင်လို့ပါရှင်။ဘာပါတင်ထားတဲ့ E9 မဟုတ်တဲ့တခြားနိုင်ငံလေကိုရီးယားကိုလာလို့ရတယ်ဆိုလို့လေ E6 artist တွေက makeup artist နေနေရောလာပြီးတင်နာဖြစ်ဖြစ်အလုံးနဲ့ပဲဖြစ်ဖြစ်လာလို့ရတာသိချင်လို့ပါရှင်တဲ့သူပြောမှာကိုကဘာဘာဖြစ်ရောကောဒီ E6 visa နဲ့အဲတတ်မှတ်ထားတဲ့အချက်လက်တွေနဲ့ပြည့်စုံလို့ရှိရင်လာလို့ရပါတယ် E6 visa ဆိုတော့အနုပညာရှင်ဗီဇာတို့ယဉ်ကျေးမှုဗီဇာပြောလို့ရမယ်ထင်ပါတယ်သူက ISIS ဗီဇာကို3မျိုးထပ်မံခွဲခြားထားပါတယ် ISIS 1 ISIS 2 ISIS 3ပေါ့ခင်ဗျာအဲ့ဆိုဘယ်လိုခွဲခြားရလဲဆိုတော့ ISIS 1မှာတော့ artist ဆိုပြီးတော့ခွဲထားပါတယ်အဲ့ဒီ artist ဆိုဘာတွေပါလဲဆိုတော့တီဂီတာစာဆိုပကြီးစာညွှန်ရေးဆရာဓာတ်ပုံဆရာဘဘူးအနုပညာတရုတ်ဆောင်တန်ဆောင်တီဝိုင်းခေါင်းဆောင်တန်ဆောင်တီဝိုင်းအဖွဲ့ဝင်နောက်ကျော်ညာမော်ဒယ်နောက်ဘာဒုတ်လို့ခေါ်တယ်ကိုကိုရီးယားဟိုကျအော်ရင်ကစားဟိုနေဖြည့်တဲ့ရွှေ့တဲ့အားလေးတွေကြားလို့မျိုးရွှေ့တာလေးနောက်အဲ့ဒါမှာကစားပြားစားရေးဆရာနောက်မင်းသားမင်းသမီးရုပ်ရှင်တရုတ်ဆောင်နောက်မိတ်ကအနုပညာရှင်နဲ့နောက်မန်နေဂျာအမှန်တော့အဲ့မှာနောက်တစ်ခုပါတာကဒုံဟန်းဟာနွန်းဂျာဖူဟမ်ဆိုတော့ဒီရုပ်ရှင်ရိုက်မယ်ဆိုရင်အမှုပညာရှင်တွေနဲ့အတူတကွပါဝင်နေမှာမီထိုးတို့အဲ့လိုမျိုးပြောကားလေးဆွဲတာလို့ဒါမျိုးပေါ့အဲ့ဒါကြီးပဲအစဒီထဲမှာပါပါတယ်နောက် E62 ဗီဇာကတော့ Hotel and Entertainment လို့ပြောတယ်သူက Hotel ဒုံဟုတ်ဒီဟာတက်ကြွရုပ်ဆောင်ရှောင်းရေးစခန်းတွေမှာไกลลามี้တော့มาตะชิ้นนี่ซูเด้ตรุตั่วดิชอบีมุปี้ได้หาดิบ่เออน้องเม็ดแห่ปาดิน้องสักกัดปาดิน้องตี้ซูเด้น้องเอ้อล่ะดิปาบาดิน้องอาดาซูบ่เออเนี่ยตรุเนี่ยเสร็จสับปี้ได้ปกปูดิมาบ่อะดาก็ E62 ดิมาปาบาดิน้อง E63 E63มาတော့แอธเลทอาซาดมาดิบ่เปียอาซาดมาดิน้องเอ้อมาบอลบาสเกตบอลลีบอลเบสบอลnow กายาเนี่ยเอโรบิกပေါ့ဗျာအဲ့ဒါရဲ့ now အဲ့ဒီကျွမ်းကျင်ပညာရှင်တွေသူတို့ရဲ့ now နီးပြ down now manager ပေါ့เนาะအဲ့တော့ coach ရဲ့ now manager ရဲ့အလုပ်ကြီးတော့အဲ့ဒါပါ E63 တော့အဲ့ဒါကြီးပါပါတယ်သူတို့တွေဟာဆိုရှင်ကိုရီးယားကိုစီးပွားရေးလာအလုတ်လာလုတ်လို့ရတယ်ပတ်စံရရင်အလုတ်ကဝင်ဝင်ရရင်အလုတ်ကအလုတ်လာလုတ်လို့ရပါတယ်အဲ့ဒီဗီဇာကြောင့်လုတ်လို့ရပါတယ်သူမှာအချက်လက်တွေပြည်စုံအောင်ရှိရအောင်နောက်ကဲငါရှိရပြည်စုံအောင်အချက်လက်တွေနဲ့နောက်ဖိတ်ခေါ်သူတွေရှိရပါတယ်ဖိတ်ခေါ်သူဘက်ကပြည်စုံအောင်အချက်လက်တွေဆိုတော့နှစ်ပိုင်းရှိပါတယ်ဆိုတော့နောက်ဗီဇာ600တင်ပြရမယ့်စာရွက်စာတမ်းများတဲ့အဲ့ဒါတွေကတော့ဒီစာရွက်စာတမ်းတွေပြည်စုံလို့ရှိရင်တော့ဒါလာလို့ရတဲ့သဘောပါပဲအဲ့လုပ်ငန်းမိတ်ဆက်ဒီတော့ဇန်ညွန်းနဲ့လုပ်ငန်းစီမံချက်လုပ်ငန်းဘတ်ဂျက်ကုမ္ပဏီမိတ်ဆက်ကုမ္ပဏီရခေါ်တဲ့ကုမ္ပဏီမိတ်ဆက်တော့3နှစ်အတွင်းမှာရွှေရှင်ရဲ့ကူကြီးအပါဝင်တဲ့အဲ့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့အဲ့ဒီဒီအချက်လက်တွေဤတားရမှာလုပ်ငန်းသဘောတူညီချက် MOU ပေါ့ဗျာဒီကဒီလာတဲ့လူနဲ့အခုဒီကကိုရီးယားလက်ခံကုမ္ပဏီနဲ့လုပ်ငန်းသဘောတူလုပ်ငန်းလိုင်စင်တော့ကုမ္ပဏီဒစိတ်တော့မင်္ဂလာထောက်ခံစားတယ်တကယ်လို့ဒီကခေါ်ဖိတ်ခေါ်သူရဲ့ဥရိမာဒီကခုနဖိတ်ခေါ်သူရဲ့ကုမ္ပဏီဒစိတ်တော့သူဒစိတ်တော့မင်္ဂလာမယ်ဆိုလို့ဆိုတာကျွန်တော်တို့ဒီကဥရိမာအေးမှတ်ပုံနေရုပ်ရှိတယ်မှတ်ပုံနေဇာယုဆရာမှတ်ပုံနေရုံးတာတော့တော့ဝင်ဒီမြို့နယ်ဆီဒီရုံးနေမှာအဲ့ဒါထုတ်ပြရပါတယ်နော်ကုမ္ပဏီဒစိတ်တော့မင်္ဂလာထောက်ခံစားတော့လုပ်ငန်းစတင်ရောကြီးညာပါတယ်လုပ်ငန်းဘယ်နေစတင်လုပ်ငန်းကြီးညာမှာရှင်ကိုဆိုးလို့ခေါ်တော့နော်တော့စီစီကုမ္ပဏီလိုအပ်ချက်အတောဆိုဒီအပူစားဆာရမ်းများရဲ့အာဒီဒီသူ့ရဲ့တင်ပြထားတဲ့အချက်လက်တွေသူ့ရဲ့ဗီဇာနဲ့ဆက်လျင်းပြီးတော့မှသူတက်ဆိုင်တဲ့အစားရဆာရမ်းတွေတောင်းဆိုလို့ရှိရင်လည်းသူကတင်ပြပေးနိုင်ရပါမယ်တဲ့နောက်ဘူ
ဗီဇာသုံးဖို့စီစီပြန်လျှောက်လို့ဆိုတော့ဗီဇာလျှောက်လို့ရှင်တော့ဗီဇာလျှောက်လို့ပါဗျာဗီဇာမဟုတ်ဘူးねဒီဘက်မှာကနေသူ့ရဲ့လျှောက်ပြီးတဲ့စီစီပြန်လျှောက်လို့စီစီပြန်လျှောက်တာပေါ့နောက်နိုင်ငံကူးလက်မှလျှောက်ထားသူရဲ့နိုင်ငံကူးလက်မှဓာတ်ပုံတောက်လျှောက်လို့6လတည်းရဲ့ထားဓာတ်ပုံဖြစ်ရမယ်ကျောင်းကျင်လက်မှဒီပလိုမာအောင်လက်မှဘွဲလက်မှသူ့ကို license ပေါ့ဒီလာမယ့်ကိုခင်ဗျာခုနမိတ်ကအာတစ်စနစ်လာကြီးဆိုသူမိတ်ကနဲ့ပတ်သက်ပြီးတော့ဘလူတွေကျောင်းကျင်မှုတွေရှိတယ်ဘလူဘွဲတွေရထားတယ်ဘလူလုံငန်းအပြည့်အစုံတွေရှိတယ်အဲ့ဒီ certificate တွေအဲ့ဒါတွေအတူတင်ပြနေရမယ်နောက်အနုပညာရှင်ဖြစ်တဲ့ဆိုပါစို့အနုပညာရှင်ကျွမ်းကျင်သူကလေးတွေကလေးတွေဆိုတော့ရှိတတ်တယ်အဲ့ဒါဆိုအရွယ်မရောက်သေးဘူးဆိုရင်အုတ်ထည့်ရတဲ့သဘောတူညီချက်အမှသူ့လေးငယ်ရလေးနဲ့အာသာထုတ်နေတဲ့ကလေးတွေရှိသူတို့ဒီလာမယ့်ဒီဆိုလို့ရှိရင်သူတို့အတွက်အုတ်ထည့်ရတဲ့သဘောတူညီချက်ပါပါမယ်နော်လုပ်ငန်းမှာပုံနေတော့ခဏပါပြီအဲ့တော့အလုပ်စာချုပ်ခဏအလုပ်စာချုပ်အဲ့မျိုးကအထူးပါပြီးတာထပ်နေချုပ်တယ်ဆောင်းဝင်းမိကိစ္စနဲ့တက်ဆိုင်ဆောင်းရဆောင်းများတဲ့ဆောင်းဝင်းမိဆိုတော့အခုမိတ်ကကျွမ်းကျင်သူနဲ့လာမယ်ဆိုရင်မိတ်ကဘယ်နေရာမှာဆောင်းရမယ်ဆောင်းရမယ်သူလုပ်ငန်းစီမံချက်ပါတယ်ဘယ်လိုလိုဆောင်းရမယ်ဘယ်နေမှာဘယ်လိုလုပ်နောက်လုပ်ငန်းနဲ့ဟုတ်တယ်တက်ဆိုင်ရာဝန်ကြီးဌာနထောက်ခံစားတယ်တက်ဆိုင်ရာဝန်ကြီးဌာနထောက်ခံစားဆိုလို့ရှိရင် तू ကဗီဇာအမျိုးအစားနဲ့ပတ်သက်ပြီးတော့ကိုယ်ကကျွမ်းကျင်မှုနဲ့ကျွမ်းကျင်တဲ့အမျိုးအစားနဲ့ဘာနဲ့လာမလဲဆိုတော့တက်ဆိုင်ရာဝန်ကြီးဌာနရဲ့သူကထောက်ခံစားပါတယ်ဥပမာ तू ကဒီ performance act နဲ့အကျုံးဝင်သလားဒါပေမဲ့ tourism diplomat act နဲ့အကျုံးဝင်သလားကိုလာမျိုးအစား minister of culture sport and tourism နဲ့အကျုံးဝင်သလားဆိုအဲ့အကျုံးဝင်တဲ့ now minister of science now future planning အဲ့ဒီဘယ်ဝန်ကြီးဌာနနဲ့သက်ဆိုင်ကိုလာမဲ့လုပ်ငန်းကိုလာမဲ့အလုပ်ဟာကိုဗီဇာလျှောက်ထားတဲ့ကိစ္စဘယ်ဝန်ကြီးဌာနနဲ့သက်ဆိုင်တဲ့သက်ဆိုင်ရှိအဲ့ဒီဝန်ကြီးဌာနရဲ့ recommendation တို့ပါတယ်ဝန်ကြီးဌာနထောက်ခံစာတို့ပါတယ်နောက်ပြီးတော့စီစစ်တယ်စီစစ်တဲ့အခါမှာသူကငွေချထားပြီးသားဘယ်လိုချက်တွေကိုစီစစ်ရမလဲဆိုစီစစ်မှာဥစားပေးမှုအစီအစဉ်ရှိပါတယ်တဲ့ဘာလဲဆိုတော့ corporation company လုပ်ငန်းရှင်တွေဥစားပေးပါတယ်ခေါ်တဲ့လူကဖိတ်ခေါ်တဲ့လူကဟိုဘယ်ဘာလာမဲ့လူတွေရောအဲ့ဒီ company လုပ်ငန်းရှင်တွေကိုဥစားပေးပါတယ်ပုတ်ကလစ်ပုတ်ကလစ်ကအဲ့ဒီဖိတ်ခေါ်တာနဲ့ကို company ရဲ့အနေနဲ့ဖိတ်ခေါ်တာမဟုတ်ဘူး company အနေနဲ့ဖိတ်ခေါ်လို့ရှိရင်ဒါကတော့ corporation လို့ခေါ်တာနော်အဲ့ corporation နဲ့ဖိတ်ခေါ်လို့ရှိရင်ဒီ corporation နဲ့ဖိတ်ခေါ်တာကိုဥစားပေးတဲ့အထင်မှာပါပါတယ်နောက်ပြီးတော့အနုပညာလုပ်ငန်းမှတ်ပုံတင်ထားလို့ရတယ်။ဒီစပွန်ဆာပေးတဲ့လူခေါ်တဲ့လူကအနုပညာရှင်အနုပညာလုပ်ငန်းမှာမှတ်ပုံတင်ထားလို့ဖြစ်ရတယ်။သူကလုပ်ငန်းလုပ်ငန်းလိုင်စင်တော့ရှိပါတယ်သူကသူ့ရဲ့လိုင်စင်ကအနုပညာလုပ်ငန်းလိုင်စင်မဟုတ်ဆိုရှင်ဒါဥစားပေးအထက်မှာမပါဘူး။အနုပညာလုပ်ငန်းမှတ်ပုံတင်ထားသူ။နောက်၃နှစ်အတွင်းကုန်သွင်းမှုတန်ဖိုး1,500အထက်ရှိရဲ့ကုမ္ပဏီဖြစ်ရမယ်။၃နှစ်အတွင်းမှာ1,500အထက်ကုမ္ပဏီဖြစ်ရမယ်။နောက်၃လအတွင်းမှာကိုရီးယားအလုပ်သမား9ဦးနဲ့အထက်9ရန်အထက်ဖြစ်၃လအတွင်းမှာကိုရီးယားအလုပ်သမား9ဦးနဲ့အထက်9ရန်သူစင်းနေတဲ့ကုမ္ပဏီဖြစ်ရမယ်တဲ့လုပ်ငန်းအတွေ့အကြုံ9နှစ်နဲ့အထက်လုပ်ငန်းအတွေ့အကြုံရှင်းရဲဆိုကုမ္ပဏီလုပ်ငန်းအတွေ့အကြုံမရှိလို့ရှိရင်လည်းကုမ္ပဏီကိုတီထောင်တဲ့ပုဂ္ဂိုလ်အနေနဲ့ပြီးတော့ဒီဒီဖြိုးကနေသူ့ဒီဖြိုးကောင်ကုမ္ပဏီတည်းဥက္ကဋ္ဌကနေပြီးတော့ဒီကုမ္ပဏီကိုမောင်းနေနေတဲ့ပုဂ္ဂိုလ်ရဲ့အတွေ့အကြုံကဆိုအနုပညာအနည်းဆုံး9နှစ်နဲ့အထက်ရှိရမယ်တဲ့နောက်လုပ်ငန်းလိုင်စင်နဲ့အနုပညာလုပ်ငန်းတည်ထောင်ဖော်ပြထားခြင်းနဲ့လုပ်ငန်းလိုင်စင်တော့ရှိပါရဲ့ဒါပေမဲ့အကုန်လုံးရှုပ်ပွားနဲ့အကုန်လုံးလာကနေမှဒီအနုပညာဆိုတဲ့အဲ့အနေနဲ့ additional အနေနဲ့ဒီထည့်လိုက်တဲ့ဟာမျိုးမျိုးပဲနဲ့တည်ထောင်ဒီအနုပညာလုပ်ငန်းနဲ့ပတ်သက်တဲ့အနုပညာတည်ထောင်လိုင်စင်ဖြစ်ရမယ်တဲ့နောက်ပြီးတော့ပြင်ရကျွေးကြံကြကင်းရှင်းခြင်းနဲ့အခုကျွေးကြံအခြားဟိုတရားဝင်တောက်ဆူထားတဲ့ဈေးမှာဒီ credit သူ့ရဲ့ rate မှာပေါ်နေတဲ့ဒီကအကျွေးကြံပုံလေးလုံးဖြစ်အောင်အကျွေးကြံကိရှင်းလုံးဖြစ်ရမယ်တဲ့နောက်ပြီးတော့ထူကြတဲ့အချက်လေးတစ်ချက်ကတော့ဘာဖြစ်လဲဆိုတော့တရားမဝင်နေထိုင်မှုမျိုးနေထိုင်မှုနှုန်းများတဲ့နိုင်ငံကပုံကူတွေဆိုလို့ရှိရင်တဲ့ဒါတရားစစ်စစ်ရမယ်တဲ့ license or ဒီ visa ကိုတဲ့တက်စီယာနိုင်ငံမှာရှိတဲ့တန်ရုံးမှာလျှောက်ထားရရှိတယ်တတိယနိုင်ငံမှာလျှောက်ထားရရှိတယ်ဥပမာမြန်မာနိုင်ငံကဒီအမှုပြရရှိလာမျိုးစုပါစုဆိုတော့မြန်မာနိုင်ငံကကုတရတန်ရုံမှာရောက်ထားမယ်။တတိယနိုင်ငံမှာထိုင်းမှာရှိတဲ့ကုတရတန်ရုံတက်လျှောက်လို့မရဘူး။ဒီထွက်ပြေးမှုနှုန်းကုတရနိုင်ငံ overstay နှုန်းများတဲ့နိုင်ငံသူအကြီးညာထတာရှိပါတယ်။အဲ့နိုင်ငံတွေစီးကိုကျွန်တော်ဖတ်ပြပါမယ်။ကျွန်တော်တို့မြန်မာနိုင်ငံကနံပါတ်30မှာရှိပါတယ်။ဆိုတော့တရုတ်ကနိုင်ငံထွက်ပြေးမှုနှုန်းအများဆုံးနိုင်ငံတွေမှာပါပါတယ်။တရုတ်ဖိလစ်ပိန်းအင်ဒိုနီးရှားဗီယက်နမ်မွန်ဂိုထိုင်းပါကစ္စတန်တိရီလင်ကအိန္ဒိယမြန်မာအိန္ဒိယပြည်မြန်မာနံပါတ်10ရှိပါတယ်။နောက်မြန်မာပြည်တော့နောက်ဆက်လိုက်လာတော့နီပေါ်အီရန်ရုရှားဥဇ်ဘက်ကစ္စတန်ကဇက်စတန်ကီလ်ကစ္စတန်ယူကရိုင်းနာနိုင်ဂျီးရီးယားဂါနာအီဂျစ်ပီရူးဆိုပြီးတော့20နဲ့
တနိုင်ငံရှိပါတယ်သူတွေ့ဟိုတင်းနေမှာတော့စီးရင်းနေမှာ22နိုင်ငံလေးထားပြီမြေတနိုင်ငံပျောက်တယ်တွင်27နိုင်ငံပဲရှောက်ပြီ27နိုင်ငံရှိပါတယ်နောက်ပြီးတော့အကြမ်းအဖွဲ့အကြမ်းဖက်အဖွဲ့ရန်ကုန်ကထပ်ပနေနိုင်ငံများနိုင်ငံများနိုင်ငံတွေမဖြစ်စီရပါဘူးတဲ့အကြမ်းအဖွဲ့အကြမ်းဖက်အဖွဲ့ထပ်ပနေနိုင်ငံ၄နိုင်ငံရှိပါတယ်စီးရင်းပေါက်နေတာဘာလို့ဆိုတော့အီရန်နဲ့ဆီးရီးယားနဲ့ကျူဘာနဲ့ဆူဒန်နဲ့အဲ့ဒီ၄နိုင်ငံပူပြီးဖြစ်ရပါဘူးတဲ့ဆိုတော့ဒါရီမို့လို့ရှိရင်တော့ကျွန်တော်တို့ဗီဇာရှောက်ထားလို့ရတာပေါ့ဗျာအေးရှောက်ထားလို့ရှိရင်တော့ဒါဒီအချက်လက်တွေနဲ့ပြည်စုံတယ်ဆိုလို့ရှိရင် E6 ဗီဇာဗီဇာကိုရရှိမှာဖြစ်ပါတယ်လာပြီးတော့မှ E6 ဗီဇာရဲ့တက်တာနေနှစ်နှစ်ဖြစ်ပါတယ်နှစ်နှစ်နေလို့ရပါတယ်နှစ်နှစ်ပြီးလို့ရှိရင်ထပ်ပြီးတော့ထပ်တိုးရလို့ရပါတယ်နောက်အခုလောစရာတော့ကျွန်တော်တိတိလောက်တော့မြန်မာဒီတွေ model တယောက်တော့ရှိပါတယ် E6 ဗီဇာပေါ့ဗျာသူရောက်နေတာတော့တိတ်တော့မကြားသေးဘူးတယောက်ရောက်နေတာတော့တွေ့မိပါတယ်ကြောင်နေလဲကျွန်တော်တို့မသိရရေတော့ရှင်းနိုင်ပါတယ်ဒါကြောင့်မို့ Isis Peter နဲ့ကိုရီးယားနိုင်ငံကိုသူလာလို့ရပါတယ်လို့သူတက်ဆိုင်တဲ့အချက်လက်များကြည့်လို့ရှိရင်ကိုရီးယားနိုင်ငံကိုလာပြီးတော့မှဒီအနုပညာလုပ်ငန်းတွေခုနပြောတဲ့လုပ်ငန်းတွေကိုလုပ်ကင်လို့ရပါတယ်ဆိုတဲ့အကြောင်းတင်ပြချင်ပါတယ်ဒီသူပြောတဲ့အထက်မှာတော့ဗာလဲမေဒမီတာအထက်မှာတော့တင်နာဖြစ်ဖြစ်နဲ့တင်နာဖြစ်ဆိုတော့တင်နာတက်လို့ရှိရင်တော့ဒီ Isis Peter မရပါဘူးတင်နာတက်ပြီးတော့သူ training visa နေပဲလာမှာဖြစ်ပါတယ်တော့သူဒီလောက်ပါပဲအားလုံးကြမ်းမှချမ်းသာရပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်အားလုံး subscribe လုပ်တာယူစင်တော့ subscribe ထားပြီးကိုမြစ်တရခံပါတယ်ကျွန်တော်တင်တဲ့တင်ပြတဲ့သတင်းတွေကဆူရင်အတိတ်ကလေးတွေနေနေလဲအလွယ်လူသိရှိနိုင်မှုအတွက်တင်းတင်းဆိုတာလေးကိုလည်းနှိပ်ထားပြီးပြည်တရားခံပါလေအားလုံးကျမ်းမှချမ်းသာကြပါစေ။